England Premier League, Italy Serie A, Spain La Liga ni, tengah malu apa bolu beri uji sih buat. Chase mo aplikasi untuk download sejarah lepa. เดี๋ยวนี้มาไอ้เมื่อตรีสันนี่เนี่ยพัฒนาไปเว็บมือเรื่อยๆก็จะมีนี่เกี่ยวกับวิในงานด้วยมานี่ท่านเนี่ยชุดอัตรีฮะคุยเรื่องนี้ก็ยังเสร็จแต่ไม่มีเนี่ยไม่มีเสร็จสันนี่ไปมาจากที่มีลาบังกาเลยไอ้เมื่อตรีสันอารมณ์นี่บ้าสักกูบอกเนี่ยเต็มส่งนี่เนี่ยพี่เอ็ดคูพี่บอกแกว่าเดี๋ยวนี้ด้วยก็ที่ชุดอัตรีฮะตรีสันนี่ก็ยังไม่ในสมุนเนี่ยแต่ยังไม่กังวลในเรื่องก็เปลี่ยนแทนช่องชาติทับไปไหมในงานด้วยมาหร
င်းတစ်ခုကြောင့်တရုတ်နိုင်ငံကမီဒီယာချို့ဟာတရိတ်ဆန်တွေကိုကာကွယ်စောင့်ရှောက်ရေးဥပဒေအမြန်ဆုံးအကောင်အထည်ဖော်ဖို့အတွက်နိုင်ငံအကြီးအကဲတွေကိုတိုက်တွန်းခဲ့တာပဲဖြစ်ပါတယ်။မကြသေးမီကဖြစ်ပွားခဲ့တဲ့ဖြစ်ရပ်မှာလေလွင့်ကြောင်တကောင်ကိုယူနီပွက်ပွက်စုနဲ့တပ်ဖြတ်ခဲ့တဲ့ဗီဒီယိုပိုင်းဟာအတော်လေးပြန့်နှံ့ခဲ့ပါတယ်။လေလွင့်ကြောင်တကောင်ဟာဝက်ပောင်ချောက်ကိုခိုးစားလို့ပိုင်ရှင်ကအဲ့ဒီကြောင်ကိုယူနီပွက်ပွက်စုနဲ့တပ်ဖြတ်အပြစ်ပေးခဲ့တာပဲဖြစ်ပါတယ်။ဒီဖြစ်ရပ်ဟာထိတ်လန့်ကြောက်ရွံ့စရာကောင်းပြီးရက်စရာကြတဲ့အပြုအမူပဲဖြစ်ပါတယ်။ဝန်ထဲစီကကောင်းတာကတည်ဆုံသွားခဲ့တဲ့ကျောင်းမကြီးရဲ့ဘိုက်ထဲမှာမမွေးဖွားသေးတဲ့ကျောင်းလေးကောင်ရှိနေပြီးကိုဝန်ဆောင်ထားရတဲ့ကျောင်းမကြီးတကောင်ဖြစ်ကြောင်းဒေလီမေးသတင်းဌာနကဖော်ပြခဲ့ပါတယ်။ဖြစ်ရပ်ကိုသိသိချင်းကျောင်းမကြီးရဲ့အသက်ကိုကာကွယ်ပေးဖို့ကြိုးပမ်းခဲ့ပေမဲ့ကျောင်းမကြီးအပါဝင်ကျောင်းလေးလေးကောင်ပါတည်ဆုံသွားခဲ့ရပါတယ်။တရုတ်နိုင်ငံမှာတရိတ်ဆန်လေးတွေအပေါ်ကာကွယ်ပေးတဲ့ဥပဒေဟာအာဏာလွန်ပြီးအခုဖြစ်ရပ်အပေါ်မှာအင်ရှင်ကိုတရားဥပဒေအရပြစ်ဒဏ်ပေးဖို့ခက်ခဲဥမှဖြစ်ကြောင်းအွန်လိုင်းအသုံးပြုသူတွေကမှတ်ချက်ပေးခဲ့ကြပါတယ်။ဒီဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုရင်တော့ပရိသတ်ကြီးတွေက like and share လုပ်ပြီး YouTube channel မှာလည်း subscribe လုပ်ပြီးအားပေးခဲ့ကြပါဦးเนาะပရိသတ်ကြီးတွေကိုအထူးပဲကျေးဇူးတင်ရှိပါတယ်